ကမ္ဘာဖလားအတွက်နောက်ဆုံးဖြောင့်ချက်ဒါဆိုတော်တဲ့မီထင်ပါရဲ့ကလပ်အသင်းတွေရဲ့မိုးကြိုမိုးတွေလို့ဆိုရမယ်ခြေစမ်းပွဲတွေလည်းခက်စစ်စိတ်ရွာသွန်းလာနေပါပြီကစားသမားအပြောင်းအရွှေ့သတင်းတွေကလည်းကြားချင်ရင်နားဆင်ကြပြီတော့ဖြစ်လာတယ်အဲ့ဒီတော့ကမ္ဘာဖလားတခန်းရပ်ပေါ့လေပွဲဖြစ်နေတဲ့ပွဲရှာနေတဲ့ကိုဆရာတွေကိုပြောချင်တာကဒီလောက်ဆိုကျင့်နဲ့သင့်ပြီထင်ပါရဲ့ဇက်ကောင်တွေဖြစ်စဉ်တွေပုတ်တိုက်မှုကြိမ်နှုံးတွေသာကွဲလွဲခြင်းကွဲလွဲမယ်ကမ္ဘာဖလားတစ်ခုပြီးသွားတိုင်းကြရက်တွေလှုပ်ခါခုန်ထပြီးကြံနေတတ်တာကထုံးစံပါပဲကျွန်တော်တို့လည်းတစ်လလုံးလုံးမနာမနေပေါ့လေကို့အကန့်နဲ့ကိုပါဝင်ပျော်ရွှင်ခဲ့ကြပြီးပါပြီဒါကြောင့်အဲ့ဒီအဟောင်းတွေကိုမီးပိတ်လိုက်ပါတော့ရှေ့ဆက်သွားကြဖို့သာပြင်ဆင်ကြပါတော့ကျွန်တော်ကဒီမှာကမ္ဘာဖလားနောက်ဆုံး post ခုလို့အန်ဂျမန်ဖြောင်းချက်များကိုရေးသားခဲ့ကြပါတယ်မကြာခဏပြောဖြစ်နေတယ်လို့ပဲကျွန်တော် post တွေကိုအလွတ်သဘောတင်ဆက်နေတာပါကိုစာမှုကိုတာဝန်ယူပါတယ်ဒါပေမဲ့လူအထင်ကြီးအောင်လှုပ်ယူထားတဲ့အသက်တွေနဲ့ဖိတ်လက်နေအောင်အားထုတ်ထားခြင်းမရှိကြောင်းကိုဝန်ခံလိုပါတယ်ဘရာဇီးဟာတခုခုဖြစ်လာမယ်လို့ကျွန်တော်ကြိတ်ပြီးမျှော်လင့်နေခဲ့ဘူးတာပေါ့ဘာကြောင့်ဆိုအန်ဆယ်လော်တီအပေါ်အလေးအနက်ပြုတ်ကျင်တဲ့စိတ်ကြောင့်ပဲလို့ဆိုရပါလိမ့်မယ်ကစားသမားတွေကြည့်ရင်လဲဆန်တိုစ်နဲ့ဒါနီလိုတို့နှစ်ယောက်ကလွဲရင်ကျဉ်တ်ပါတယ်ဘီနီနဲ့ပွင့်ထွက်လာမဲ့ဂိုးတွေကိုလည်းမျှော်လင့်ပါတယ်သူတို့တေချာပေါက်ဘူဆွဲမဲ့အထိမကြောင်ခဲ့ပေမဲ့ဘိုးများဆွဲသွားမလားကျွန်တော်ထင်မြင်ခဲ့မိတယ်လွဲခဲ့ပါတယ်ကျွန်တော်ဟာဘိုးစင်ညာကြီးကိုအံ့ဩမိပါရဲ့တွေပါတွေလောက်ခဲ့ဘူးပေမဲ့ကိတ်ဘာဒီဘယ်တော့ပြီးဆုံးသွားမလဲတစ်ချိန်လုံးတောင်းတနေခဲ့တာပါဒါအပြင်သူတို့ကိုစန့်ကျင်နေခဲ့တာလဲအုပ်စုပွဲတွေကနေ32သန်းအဆင့်ထိပါပဲအဲ့ဒီမှာအာဂျင်တီးနားနဲ့မဟာမိတ်အကြီးအကျယ်ဖွဲ့ခဲ့ပေမဲ့အချိန်ပိုကစားရတဲ့အဆင့်ရောက်ခဲ့တယ်ကျွန်တော်ကွဲခဲ့ပါတယ်အမှန်ကအဲ့ဒီကလေးကအာဂျင်တီးနားကိုသဘောပေါက်ရမှာဆိုပေမဲ့မက်ဆီပျော်ရွှင်စွာအဆုံးသတ်ရေးကိုလိုလားခဲ့တာရှိနေတော့လိုက်မိုက်မိခဲ့ပြန်တယ်ဒီမှာမဖြစ်မနေထုတ်ဖော်ပြောဆိုချင်ခဲ့တာတခုကကျွန်တော်ဟာအန်ဆိုဆိုတဲ့ချက်စီငှက်တာကိုနည်းနည်းမှကြည့်မရခဲ့တာပါပဲနယ်သာလန်နဲ့ဘယ်ဂျီယန်တွေကတော့အစကတည်းကစန္ဒမရှိခဲ့တယ်လို့သူတို့ထွက်ခွာသွားရခြင်းတွေမှာလဲဘလို့ချစ်ရှာရမျိုးမှမရခဲ့ပါဘူးဘယ်ဂျီယန်ဟာသူတို့ရဲ့ရွှေရောင်မျိုးဆက်တစ်ခုနဲ့အတူဖြစ်ချိန်တက်မှုကိုအလွယ်တကူလွှတ်ချခဲ့သူတွေလို့ကျွန်တော်ယုံကြည်ပါတယ်နယ်သာလန်ဆိုလဲကစားသမား17ယောက်လုံးပြည့်ရစရာမရှိတဲ့ဘာကန်တို့အချိန်တွေမှာတော့ဘာမှမဖြစ်ခဲ့တဲ့နောက်ဆက်လက်ပြီးစိတ်ဝင်စားဖို့ခက်ခဲပါတယ်ဂက်ပိုလောက်နဲ့လဲတက်မလာနဲ့ပေါ့လေဘယ်အာရှအသင်းကိုမှအမြင့်ပြန်လိုက်မယ်မဲမပေးတတ်သူအဖြစ်ကျွန်တော်ရှိခဲ့ပြီးအခုလဲဂျပန်ကလွှဲရင်လွမ်းခန်းတွေမရိုက်နိုင်ကြပြန်ပါဘူးအဲ့ဒီဂျပန်လဲဘရာဇီးကိုဂုံတိတ်ခါရှိတုံ့ပြန်နိုင်ခဲ့ပေမဲ့32သင်းအဆင့်မှာပဲနှိပ်ထိတန်ခဲ့ရတယ်အေရှင်3သင်းရဲ့ဖြစ်ဖဲတွေကတော့သိပ်မြန်တယ်ထင်မှတ်ထားတာတက်လဲသူတို့ဆွဲစားခဲ့တာရှိပါတယ်ဒါပေမဲ့မက္ကဆီကိုလည်းအချိန်တိုင်းရင်အိမ်ပြန်သွားရတယ်ပဲအမေရိကန်လည်းထရန့်ပါဝင်မှရှူရိုရှက်နတ်တွေဖြစ်ကုန်ပြီးဘယ်လ်ဂျီယန်ကို1-4နဲ့ရှုံးရတယ်ကမ္ဘာဖလားမှာကျွန်တော်ရွတ်ခဲ့တဲ့ဂါတာကဒီကောင်တွေဒီလောက်ပါပဲဆိုတာဖြစ်ပါတယ်ဒီပြိုင်ပွဲမှာကျွန်တော်အတင်းဆုံးကစပိန်ကိုရှုံးသွားတဲ့ပြင်သစ်ရဲ့ဖြစ်ပုံပဲရှုံးတာကရှုံးလို့ရတယ်ဘယ်လိုရှုံးသွားသလဲပြန်ကြည့်ကျင်စရာမရှိအောင်စုပ်ပြတ်သွားတာကအဆုံးပဲဘောလုံးမှာကျွန်တော်နဲ့ဒက်ရှွန်ကခက်ပြိုင်ပဲ1998မှာသူကမ္ဘာဖလားဆွတ်တော့ကျွန်တော်လဲဘောလုံးနဲ့စရောက်နေပြီသူစက်သိမ်းမကောင်းပုံမှာကျွန်တော်လဲနာကျင်ရတယ်အင်္ဂလန်ကကျွန်တော်ထင်ထားတာတဲ့မြင်ခဲ့ပါတယ်အာဂျင်တီးနားနဲ့ပွဲမှာခြေစွမ်းအရာသူတို့ဘက်ရောက်တင်ခဲ့တာသိပေမဲ့ကျွန်တော်ဂါတာကိုပဲရွတ်ဖြစ်တယ်ဒီကောင်တွေဒီလောက်ပါပဲကမ္ဘာဖလားကြိုက်မြောက်တာတော့မကြည့်တော့ပဲပွဲပြီးတာနဲ့အမှောင်ချပစ်ခဲ့တဲ့ကမ္ဘာဖလားဖိုင်နယ်တွေလည်းကျွန်တော်မှာအနည်းငယ်ရှိပါတယ်အဲ့ဒီထဲမှာစပိန်ဘိုဆွဲသွားတဲ့ဒီတစ်ချိန်အပါအဝင်ပေါ့ကျွန်တော်ဟာပွဲကြိုစပိန်ဘက်ကရေးသားခဲ့ပေမဲ့
အဲ့ဒါကရှောင်လို့လဲမလွတ်နိုင်မှုတစ်ခုတည်းမပို့ပါဘူးကျွန်တော်ဟာစပိန်ကိုနေရင်ထိုင်ရင်ခံစားလို့မရသူတယောက်တကယ်ဖြစ်နေခဲ့တာပါဒီလောက်နဲ့ပဲကျွန်တော်ဖြောင့်ချက်များကိုအဆုံးသတ်ပေးရစီဒီတဲ့စုံစုံလင်းလင်းပြောဖို့သင့်ပေမဲ့အခုတော့ဒီ post ကအတော်ရှင်းနေပါပြီနောက်နေ့တွေကစလို့လိတွေပဲလှည့်ကြတာပေါ့လိတွေမှာပြောစရာစကားများကစိုက်ကင်းတစ်ခုတည်းငှက်အုပ်ကြီးထိုးဆင်းလာသလိုသိပ်များနေပြီ